စီအတွက်ပြင်ရောတော့ဒီရုပ်ရှင်ရေလူပညာရိုက်တဲ့တစ်ခုရဲ့နောက်တစ်ခုကတော့ညကနေနေပေါ့နော်နေမှာပွဲတွေမှာတချင်းဆိုရယ်ညကတရားပါပဲဒါတချင်းလေးကတော့တော်တော်တချင်းတစ်ပုတ်ပါပဲဒါကတော့ကိုယ့်အဆိုတော့မဟုတ်ပါဘူးကိုယ့်လူပညာနဲ့ပတ်သက်ရင်ဝါသနာပါတယ်လုပ်ကြည့်ချင်တယ်နောက်ပြီးတော့မနီမြကြီးတို့တချင်းလေးကိုတော်တော်ကတော့ပြန်လဲတည်ဆိုထားတာရှိပါတယ်အဲ့တော့ဘယ်လိုပြောမလဲဆိုလို့တယောက်လိုတော့နားထောင်လို့ကောင်းမှာမဟုတ်ပါတော့ကိုယ့်အလူပညာသမားဖြစ်တဲ့အတွက်လူပညာရှင်ရောက်ဖြစ်တဲ့အလူပညာလို့ရတဲ့ရှုထောင့်ကနေชาติจริงๆกูรู้ตะกาเลยไอ้ไอ้สิทธิ์ตบสังหารเลยว่าตะชิ้นเล็กเนี่ยก็นอกไปหมดกูไฉ่แต่หาเล็กนี่ก็เปลี่ยนเลยสู้รู้สิอะติเลยแหละกูรู้มั้ยรู้สิทธิ์กู้ท่าบ่เนาะอะห่านี้ก็ชื่อได้ครับไอ้อะนามาชีมามันโอเคมาတော့ဒီကားရဲ့ဖေဖေကြီးဆိုတဲ့ character ကအကူကလုံးဝကွက်တီပဲကွက်တီပဲပေါ့နော်အဲဒါမဆိုးမိုးဆိုလဲသူသူရဲ့ပါဝင်ရတဲ့ character ပေါ့နော်အကုန်လုံးကသူ့ character နဲ့သူအကုန်လုံးကွက်တီဖြစ်နေတာကိုရွံ့တွေ့ရတယ်ပေါ့နော်မြင်ရတယ်ပေါ့နော်ဟုတ်ဒါဇလန်တွက်နဲ့ဆိုပထမဇလန်တွက်ပေါ့နော်အဲရွံ့ကမရိုက်ဖြစ်တာလဲ9နှစ်ကျော်6နှစ်လောက်ရှိနေပေါ့နော်အဲ့အချိန်မှာဒီဇလန်တွက်လေးကိုပါဝင်ဖို့အတွက်မပွင့်ပေါ့နော်ပွင့်သိမ့်ဆိုတဲ့ character ပွင့်သိမ့်ဆိုတာမရွံ့အဲ့အဲ့လိုလိုပဲဆိုတော့အဲ့လိုလေရိုက်ရိုက်ရမယ်မယုံနဲ့လည်းဒါလိုက်တဲ့နေရာလေးတစ်ခုရှိရဲဆိုပြီးတော့ထုတ်လို့ရတယ်ကိုဒီတော့ကိုဒီဗီဒီယိုခစ်တဲ့ကအမြင်နဲ့ခေါ်ရပြမခိုင်မဝင်လို့ဆိုတော့လေဆိုတော့အကုန်လုံးအဆင်ပြေရတယ်အဲ့ဆိုလို့ရိုက်မယ်ဆိုဆင်းရတော့တော်များတယ်ပေါ့နော်အဲ့လိုမျိုးပေါင်းချေတာပေါ့နော်ဟုတ်အဲ့မြိုက်တာကြားချင်မှာဆိုတော့ခုနပြောတော့အဲ့ဒီတော့တက်ကြီးလာတယ်အတက်ကြီးလာတစ်ခုရဲ့နောက်တစ်ခုကကိုကအဲ့ချိန်မှာကရှင့်မှာကဒီအဲ့ allergy ဖြစ်တာလို့ဆေးတွေတောက်ထားတာပေါ့နော်ကိုသက်ဆေးကို steroid တို့အဲ့ဒါတွေထွက်အရှိန်နဲ့သူက480ဖြစ်တော့ဟိုရရမှာကိုယုံကြည်မှုရှိဘူးပေါ့နော်အဲ့လိုဆိုပြီးနောက်ပြီးတော့လဲဟိုဒါမဲ့လဲကိုကအဲ့ထဲမှာကိုကအိမ်အောင်တယ်ဆိုတော့နည်းနည်းလေးရောကိုဒီဝနေပြည့်နေအချိန်ခဲလဲနည်းနည်းရောလိုက်ဖက်တာဘူးလို့ပြင်လို့တော့ပင်ပင်တေးတေးလေးတော့မဟုတ်ဘူးပေါ့နော်ဆိုတော့လဲအဲ့နဲ့ကဲရေးကြည့်ရကဟိုကိုလုတ်တဲ့အမှုပညာလို့ကိုရရမယ့် character အကောင်းဆုံးပြန်ကကျိုးစားပြန်လုပ်မယ်ဆိုစိတ်တစ်ခုနဲ့ပါမှဒီကဲဒါမဲ့ဆက်ရဲ့ချင်မှာနည်းနည်းလေးရောရှိန်နေအစ်တတယောက်လို့ဖြစ်နေကြောက်နေတာပေါ့နော်အဲခွင့်လို့ပါလို့ဆိုလဲကိုဒါကိုထက်ငယ်တဲ့ director ဆိုမဲ့ကိုကိုလဲ respect လေးပေးပြီးရောတေချာလေးတင်ပြပေးတာရှိရဲ့အဲအဲ့လိုမျိုးပေါ့နော်နောက်ပြီးပါဝင်တဲ့တရုတ်ဆောင်နေရတဲ့ကိုစင်နီယာအကိုအိမလည်းပါနောက်ငယ်ညီမလေးအကုန်လုံးလည်းချစ်ဖို့ကောင်းတယ်ကိုတော့မိသားစုဖြစ်တဲ့အချိန်မှာတော့ရိုင်းနဲ့အဲဒီ character မူကပြည့်နေဝင်သွားပါပေါ့နော်အဲ့တော့အကောင်းဆုံးဖြစ်အောင်ဟုတ်တေးဥဆောင်လာပါဘူး။ဆောင်ကိုက်ကြည့်ရမှာပါဘူး။ဆောင်ကိုက်ကြည့်ရမှာကားမျိုးလို့မဟုတ်ပါဘူး။အဓိကတော့ဒါရင်းတော့ကလေအဲဒီဇလန်တွဲပဲဖြစ်ဖြစ်ရုပ်ရှင်ကားပဲဖြစ်ဖြစ်ဗီဒီယိုပဲဖြစ်ဖြစ်ရင်းတို့တွေကဒါဒီပါဝင်တဲ့ဒီပေါ့နော်ရုပ်ရှင်အနေနဲ့ပဲဒီပါဝင်တဲ့ character ကိုအကောင်းဆုံးဖြစ်အောင်တေးဥဆောင်ကြတာပါ။အကောင်းဆုံးဖြစ်အောင်ပုံဖော်ကြတဲ့သူတွေကြီးပါပဲ။အဲ့တော့ခါလီကြလို့ရှိရင်ပေါ့နော်အထင်မြင်လဲမှနားလည်မှုလို့သွားတာလေးလေဒီကကိုကားမှာမှာတခြားဇလန်တွေမှာတွေ့ရတယ်ပေါ့နော်။အဲရုပ်ရှင်ကိုရုပ်ရှင်အမြင်ဇလန်အမြင်လေးနဲ့ကြည့်ပေးပါ။အဲ့ဒါလေးကိုမြစ်တိုင်းခံချင်ပါရင်းတို့လည်းဒီထဲမှာအကောင်းဆုံးဖြစ်အောင်တေးဥဆောင်တာဒီကအခုကခုနပြောသလိုပေါ့ဒါတော့ဒီဇလန်တွေကပြောမယ်ဆိုရင်အိမ်တွင်အရှုပ်တော်ပုံပုံစံမျိုးလေးပေါ့နော်။ဒါကအပြင်မှာလည်းဖြစ်တတ်တဲ့ဖြစ်လေဖြစ်ထားရှိရဲ့သဘောတဘာဝကြီးလည်းပါပါတယ်။ခါလီတက်လို့ရှိရင်ကိုယ်ရရိုက်ပြတာတဲ့အပြင်မှာတကယ်ကိုအဖြစ်ဆိုးတဲ့ဘဝကြီးလည်းအများကြီးရှိပါတယ်။ရိုက်ပြလို့မရလို့တာပေါ့နော်။ရိုက်ခွင့်မရှိလို့တာပေါ့နော်။အဲ့လိုမျိုးလေးလည်းရှိပါတယ်ရှင်။ဟုတ်။အဲဒီမှာဆိုရင်အစ်စ်နေနဲ့ဆိုလို့ရှိရင်ဥက္ကလိုင်တမီလေးပေါ့နော်။ဒါဒီကလေးကတော့ကိုယ်ငယ်တော့ကလေးနေနေပဲကိုယ်ကထိန်ချောင်းတွေ့ခဲ့ပြီလားလေ။ကိုသူမိမိလေးဖြစ်လာတဲ့အချိန်ပါပဲ။အဲခုမှဆုံးသွားတာပေါ့နော်။နောက်ပြီးတော့တင်းတဲ့ဘူး။နေပေါ်ကြာတော့ရှိမှဟိုသူကလောင်ကားမှာဟိုပါမှာသူကတော်တော်လေးလေသူကဒီလီများနေပြီးတော့ဟိုကြည့်ဖြစ်တယ်ပေါ့နော်သူသတိထားမိရဲ့အဲတွေ့ရချိန်မှာလေခုနပြောသူစင်မမပြောသွားတယ်ပေါ့သူ့ကိုဒီဒီလီရဲ့တော့ဒီလီလို့ပဲအမြဲတမ်းပြင်မှာတော့ပြောချရပေါ့သူအဲ့ဒါလေးကိုရင်ဖွင့်မှုပါဒါမှဟိုချစ်မှုကောင်းတယ်နေတတ်တယ်ပြောတတ်တယ်ဟိုသူတို့ကိုသူတို့လေဟိုအတားကြီးပေါ်မှာလေသူ respect လေးပေးတယ်ပြီးတော့သူတို့အဲ့လိုကလည်းသူတို့စိတ်ဝင်စားတယ်တေချာလေးလုပ်တယ်ပြီးတော့ရုံးတို့နဲ့ရိုက်တဲ့အချိန်မှာလေတသားလေးဖြစ်တယ်အဲ့လိုလိုအပ်တာလေးချင်းသူတို့ကငါအသိပေးမောပြောပေးမောကိုယ်လည်းဆရာကြီးတော့မဟုတ်ပါဘူးဒီလိုမျိုးလေးပေါ့နော်အားလုံးမျိုးမျိုးထွတ်ထွတ်လေးနဲ့လှုပ်လှုပ်ရတဲ့ခါကျတော့ကိုယ်ကြီးအစီအလေးရပေါ့နော်ဟုတ်အဲအခုရုံးတို့ပြောမယ်ဆိုလို့ရှိရင်ဗီဒီယိုခစ်ကတော့အကုန်မရှိပါကြာတော့ခါပြီးတော့ရုပ်ရှင်ပေါ့ရုပ်ရှင်လည်းတခါရုံးတို့ဒါအားလုံးအချင်းချင်းအရရကြောင့်ဟိုပြလိုက်မပြလိုက်ဒီလိုပေါ့နော်လဲပတ်ရနည်းနည်းခက်ခဲနေချိန်မှာဒီလိုဇလန်တွဲအနေနဲ့ဒီမဟာရုပ်တန်လိုင်းနေပြီးတော့ငါကြောင့်သူထပ်ဖွင့်ပေးရတဲ့အတွက်လည်းအရင်လဲကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်အမှုပညာရှင်တွေအားလုံးလည်းတော်တော်များများအလုပ်ပြန်လုပ်ခွင့်ရတယ်ပေါ့နော်အဲ
ဒီစခြားဆက်လန်းတွေလေရုံးအခုအပိတိရောမကြည့်ပြင်မဲ့တော်တော်များများအရှိမဘောနော်ဒီမဟာနေပြရုတ်တန်ဇလန်းတွေတော်တော်များများပြိသက်အကြိုက်တော်တော်များများအခိုင်အမာရရှိရဲ့အဲ့အတွက်လေဒီမဟာဒီရုတ်တန်လည်းပုံပြီးအောင်မြင်လာရင်တော့ပြုံးလို့အမှုပညာရှင်တော်တော်များများလည်းအလုပ်ပြန်လုပ်ခွင့်ရရပေါ့နော်အဲ့တော့ပြုံးလို့ဒါနောက်ထပ်လမ်းကြောင်းတစ်ခုပေါ့နော်အဲဒီလမ်းကြောင်းလေးပုံမှာလည်းရုံးဘက်ကအမှုပညာရှင်တွေကလည်းအကောင်းဆုံးဖြစ်အောင်ကြိုးစားတယ်ပြီးရုံးတွေကိုလည်းပို့ပြီးပြိသက်အတိမတ်ပြအောင်လည်းမဟာနေပြ promotion တွေလည်းဇလန်းတွေတစ်ခုတစ်ခုပြီးတိုင်းနော် promotion တွေလုပ်ပေးတယ်ပေါ့နော်အဲ့တော့ဇလန်းတွေရတော်တော်များများတော့ပေါက်ကြများပြိတ္တရင်ရန်ယောက်ကြများတကားပြီးတကားပြောလို့မဆုံးကြဘူးပေါ့နော်ဒီကားမှာလောင်စူလာဘလို့လောင်ရတယ်ပေါ့ဒါဘာပဲပြောလေအဲပါဝင်တဲ့အနုပညာရှင်တွေစူးစမ်းမှုရဲ့နောက်ပြီးဒီအနုပညာရှင်တွေကိုဟိုပြန်ပြီးတော့အတိမတ်ပြူလောင်ပြန်ပြီးရင်ထဲရောက်လာလုပ်ပေးရဲ့ဒီမဟာရုပ်သံဃာရဲ့သူ့ဆန္ဒပူပေါင်းမှုကြောင့်ပေါ့နော်စီအတွက်ပြင်ရောတော့ဒီရုပ်ရှင်ရင်အနုပညာရိုက်တဲ့တစ်ခုရဲ့နောက်တစ်ခုကတော့ညကနေနေပေါ့နော်နေမှာပွဲတွေမှာတချင်းဆိုရယ်ညကတရားပါပဲဒါတချင်းလေးကဟိုတော့တချင်းတစ်ပုတ်ပါပဲဒါကတော့ကိုယ်အဆိုးတော့မဟုတ်ပါဘူးဟိုအနုပညာနဲ့ပတ်သက်ရင်ဝါသနာပါတယ်လုပ်ကြည့်ချင်တယ်နောက်ပြီးတော့အဟိုမညီမြချင်းတို့တချင်းလေးတို့တော်တော်ကတော့ပြန်လဲတည်ဆူထားတာရှိပါတယ်အဲ့တော့ဟိုဘယ်လိုပြောမလဲဆိုလို့တရားလို့တော့နားထောင်လို့ကောင်းမှာမဟုတ်ဘူးနော်ကိုယ်အနုပညာသမားဖြစ်တဲ့အတွက်အနုပညာရှင်ဖြစ်တဲ့အနုပညာလို့လို့ရရရှိတော့ကနေချပြချင်တယ်ကိုလို့တကာလို့အဲ့စိတ်သဘောဆန္ဒလေးပါတချင်းလေးတွေကတော့နောက်ပိုင်းပေါ့ဟိုကိုကြိုက်တဲ့ဟာလေးတွေတော့ပြန်လဲဆိုလို့ရှိရင်အစ်စ်လေးလည်းဟိုကိုလို့မယ်လို့စိတ်ကူးထားတာပေါ့နော်အဲ့ဒါလေးတော့ရှိပါတယ်ရှင်ဟုတ်အနာမရှိမမလို့ချိန်မတော့မင်းအဝေးကနေသာလာရမှာဒီကမှာတော့ဒီပေါ့အဲ့ဒီအဲ့ဒါတော့လေးဟိုပေါ့ကိုကိုပေးတဲ့ပါဝင်ခွင့်ပေးတဲ့ character ပုံမှန်မူတည်ပြီးတော့ပဲလောက်ရတာဆိုတော့လေအဲ့အကောင်းဆုံးဖြစ်အောင်တော့အနည်းဆက်လို့ဖြစ်အောင်တင်းဥဆောင်အောင်ကြောင့်ပါအဲ့အဲ့လူတိုင်းအပြင်မှာတချို့လည်းပြောကြပါအမအဲ့ကားရင်မှာဆိုအရန်ပေါ့နော်ငါတွက်လက်ပြီးတော့ဟိုတော့ပြုံးပြော်နေတာအပြင်မှာကြာခက်တီတီအရန်ချစ်ရပဲမာနကြီးကအများနဲ့ပြောခံဟိုဒါကတော့ကိုကတော့ကိုအပြင်မှာနေရတဲ့အတိုင်းနေရပါတော့ဒါမှကားရရင်တော့ကားရတဲ့ character အတိုင်းတော့ကိုကလုံရမှာပေါ့နော်အဲ့လိုခေါ်ချတာပါဟုတ်ဟုတ်အဲ့မဟာရုပ်တန်လိုက်ရနေပြောညစဉ်ညတိုင်း9နာရီတိုင်းရင်းတို့ဒီရုပ်ပြပြလင်းဇလန်းတွေကိုပြသပေးပါတယ်အဲ့နောက်ပြီးတော့ဒီမဟာမှာဒီတလလုံးပေါ့နော်ဇူလိုင်တလလုံးဒီ6လုံး promo code နဲ့တလလုံးပရီတီရှူပြင်လဲပေးထားပါတယ်အဲ့တော့ရုံးလို့ရဒီပင်မရုပ်တံလက်ဖြစ်တဲ့ပေါ့နော်ဘေးဇလန်တွေပဲကြည့်ချင်တာပဲဖြစ်ဖြစ်နောက်ရွှင်ကားကြီးတင်လာရလဲရှိရလေနော်အဲ့တော့အကုန်လုံးကိုဒီကဲတီရှူချင်တယ်ဆိုလို့ရှိရင်ပင်မလိုင်းဖြစ်တဲ့မဟာမိုဘိုင်းရုပ်တံလက်နေပြီးတော့ပဲဒါရိုက်တီရှူအားပေးဖို့အတွက်ကိုလည်းမြစ်တိုင်းရခံချင်ပါတယ်ရှင်